မြန်မာတိုင်းငံလုံးမှာရင်စည်းရိမ်အလုံးရဲ့20ရာခိုင်နှုန်းအထိဘယ်မောင်းဖြစ်လာပြီးနောက်နှစ်တွေမှာလည်းဘယ်မောင်းရင်တွေပဲတင်သွင်းခွင့်အတွက်အကြံပြုဖို့ရှိပါတယ်။ကိုအားကသတင်းပေးပို့ထားပါတယ်ရှင်။မော်တော်ယာဉ်စီးလုံးတွေပြန်ချလာဖို့ဘယ်မောင်းတွေအစားညမောင်းရင်တွေပြန်တင်သွင်းခွင့်ပြုဖို့မော်တော်ယာဉ်တင်သွင်းရောင်းချသူတွေကလှူလာနေကြတာပါ။2015မော်တော်ယာဉ်ဥပဒေနှီးဥပဒေအရမြန်မာနိုင်ငံရဲ့လက်ရကမောင်းစနစ်နဲ့ကိုင်ညီတဲ့ဘယ်မောင်းရှင်တွေကိုပဲတင်သွင်းမောင်းနေခွင့်ပြုမယ်ဆိုတဲ့သတ်မှတ်ချက်ပါဝင်ပါတယ်။အဲ့ဒီအတွက်အများပြည်သူနဲ့သက်ဆိုင်တဲ့ခီးတဲ့တင်ရှင်တွေကိုဘယ်မောင်းတမျိုးတည်းခွင့်ပြုဖို့2019ကစတင်သတ်မှတ်ခဲ့တာပါ။လက်ရှိမှာတော့မြန်မာတနိုင်ငံလုံးမှာဘယ်မောင်းရင်ဟာတနိုင်ငံလုံးရင်စည်းရဲ့20ရာခိုင်နှုန်းထိရှိလာပြီဖြစ်ပြီးနောက်နှစ်တွေအတွက်ကိုလည်းဘယ်မောင်းရှင်ပဲတည်သွင်းခွင့်ပြုဖို့အကြံပြုသွားမယ်လို့ရန်ကုန်တိုင်းဒေသကြီးကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနတိုင်ဦးစီးမှုကဆိုပါတယ်။2019ခုနှစ်ရတဲ့ဘယ်မောင်းရင်ပဲခွင့်ပြုတာဖြစ်ပါတယ်။နော်ဒီမော်ဒယ်နောက်နှစ်မှာအကောင်လုပ်မယ်ဆိုတာကျွန်တော်အနေနဲ့ကျွန်တော်လည်းသိတော့ကျွန်တော်မော်တော်ယာဉ်ဥပဒေရတော့ကျွန်တော်အနေနဲ့ကျွန်တော်ရည်ရည်ချင်းဆိုဖြစ်တော့ဒီကျွန်တော်ဥပဒေမှန်းနေတာရစ်လမ်းတုံးပြုတ်တဲ့စနစ်လက်ရကမောင်းစနစ်နဲ့ကိုက်နေတဲ့ဒီမောင်းကျင်ပဲနော်တုံးကွန်းပြုတ်ကျွန်တော်အနေနဲ့အကြံပြုချက်ပေးခိုင်းနေဆိုတော့ကျွန်တော်အားအတိတ်ကိုပြောပြပါလိမ့်မယ်အချို့ကအကြံပြုတာရှိပြီညာဘုံပဲလိလုတ်တယ်လို့ပြောတော့ပြန်တွက်တယ်လို့ပြောတော့တကယ်လို့ဒီဟာမျိုးကိုပြတ်သွင်းဖို့ပြုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီမှချက်ဖြစ်တဲ့တော့ရန်အန်ဒရီနားနဲ့ကင်းစီအတွက်တော့ကျွန်တော်တို့နားပေါ်မှာကျွန်တော်တို့အသုံးပြုတဲ့နားစနစ်နဲ့ကိုက်ရည်တဲ့တော့ရည်ဒီအသုံးပြုမှုဒီဟာကိုကျွန်တော်တို့မပေါင်းမြင်ပါဘူး။ဒါပြင်မြန်မာနိုင်ငံမှာကျင့်သုံးနေတဲ့လမ်းစနစ်အရာဘယ်မောင်းရှင်တွေဟာရင်မတော်တဆမှုရောကြဖို့အတွက်ပိုတင့်တော်တယ်လို့ဆိုပါတယ်။လက်ရကမောင်းစနစ်ကျင့်သုံးပြီးတော့ကျွန်တော်တို့ကားဆီရီညာဖက်မှာရှိတဲ့ဒါဒီအသုံးပြုလို့ပြောကြအောင်ကြော်တက်မယ်ဆိုလို့ရှိရင်ရင်မောင်းအနေနဲ့တော့ရှိမှာတော့ရှင်းမရှင်းမမြင်ရပါဘူးเนาะ။ဘတ်စကားဒီမှာဆိုလို့ရှိရင်တကပေါက်အတက်အစင်းကဘယ်ဖက်မှာရှိပါလဲ။ဘယ်ဖက်ကဒန်းလေပေါ်မှာကျပါလဲ။လမ်းပေါ်မှာအတက်စင်းလို့ရတယ်ပြောကြအောင်။အနေနဲ့ရှိတယ်ဖြစ်ပါလေ။လမ်းပေါ်မှာကျန်အန်ဒရီကင်းအောင်ကျွန်တော်တို့တော့ short ချဖို့လုပ်မယ်ဆိုလို့ရှိရင်လမ်းစနစ်နဲ့ကိုက်နေတဲ့ဂျင်းတွေအသုံးပြုဖို့လိုအပ်တာဖြစ်ပါလေ။တကဘာလုံးမှာလက်ရကမောင်းစနစ်ကိုနိုင်ငံပေါင်း164နိုင်ငံနဲ့လက်ဝဲကမောင်းစနစ်ကို56နိုင်ငံကအသုံးပြုနေပါတယ်။မြန်မာနိုင်ငံမှာလက်ရကမောင်းစနစ်ကို1980ဒီဇင်ဘာလ6ရက်နေ့မှာစတင်ကျင့်သုံးခဲ့တာပါ။လက်ရှိမှာမြန်မာတိုင်းနိုင်ငံလုံးမှာမှတ်ပုံတင်ထားတဲ့ရင်စည်းရေး7,900ကျော်ရှိပြီးရန်ကုန်တိုင်းဒေသကြီးမှာ9,400ကျော်ရှိပါတယ်။ကျွန်တော်အကပါ